မင်္ဂလာပါကျွန်တော်စေတံကောက်ပါ Solid Prism မှာရှိတဲ့ကျွန်တော်တို့ Single Responsibility ကိုကျွန်တော်ပြောပြပါပြီပေါ့နော်အခုကတော့ကျွန်တော်ဒီနေ့ Open Close Principle လို့ပြောကြခြင်းတယ် Open Close ကအဓိကတော့ Open for Extension Back Close for Modification ပေါ့နော်ကျွန်တော်တို့ဒီကျွန်တော်တို့ code တွေက extendable ဖြစ်နေရမယ်ဒါပေမဲ့ဒီကျွန်တော်တို့ရဲ့ code ကိုသွားပြင်စရာမလိုပဲနဲ့နော်မူရင်း code ကိုသွားပြင်စရာမလိုမဲ့သွား extend လုပ်ပြီးတော့ပြုပြင်ပြောင်းလဲနိုင်ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဥပမာကျွန်တော်ထားကြည့်အောင်ဗျာကျွန်တော်တို့ဒီမှာကျွန်တော်တို့ကအတန်ခုကျွန်တော်ဖန်တီးရပေါ့ဗျာ okay ဒါကကျွန်တော် login ပေါ့ login လုပ်တဲ့ခါမှာကျွန်တော်တို့ကဗာလဲဆိုတော့ဒီ okay ကျွန်တော် view monitor တစ်ခုဆောင်းလိုက်မယ် okay okay အဲ့ဒီမှာကျွန်တော်ဘာဖတ်ကြည့်ပါမလဲဆိုတော့login ဆိုတဲ့ function ပါမှာပေါ့နော် okay ကျွန်တော်တို့က login ဆိုတဲ့ function ပါတဲ့ခါကျရင်ဒီ function ကဘာပဲလုပ်မလဲဆိုတော့ click လုပ်လိုက်တာခါမှာဒီ view model ကနေပြီးတော့ကျွန်တော် login ဝင်သွားမယ်ပုံမှန်ဖြစ်ရှင်နဲ့ view ရှင်လေးပဲဘာပြမယ်ဘာပြဿနာရှိတယ်လဲဆိုတော့เนาะကျွန်တော်တို့ code က view model တော့ login လို့ပြောလို့တယ် okay ဒီ login ဆိုတဲ့ခါမှာ okay ဒါပုံမှန်ပဲကျွန်တော်တို့ကဒီမှာကျွန်တော်တို့google login နဲ့ဝင်နေပေါ့ဗျာ google login နဲ့ဝင်နေဒါ google login နဲ့ code တွေအကုန်လုံးဒီထဲမှာရေးထားတယ်အဲ့ဒီမှာဘာစပြဿနာတက်ပြီလဲဆိုတော့ကျွန်တော်တို့က facebook login ကို support လုပ်ချင်တယ်facebook login လုပ်ချင်တယ်ဆိုရင်ဒီမှာဒါ facebook login ထပ်ထည့်ပေါ့ဆိုပြီးပြောနေတယ်Okay. Okay. Oh, မဟုတ်ဘူး။ငါတို့ကထပ်ပြီး Apple login ထပ်ရှင်းတာ။ဒါဆိုရင် Apple login ထပ်ပြီးပေါ့ဆိုပြီးကျွန်တော်ဒီမှာဒီ function ထဲမှာကျွန်တော်လာဖြည့်နေတာပေါ့နော်။ဒါဆိုရင်ဒီ code ကိုကြည့်လိုက်။ဒါဆိုရင်ကျွန်တော်တို့က login function တစ်ခုခုလုပ်ချင်တိုင်းကျွန်တော်တို့ဒီ code ကို modification လာလုပ်နေရတယ်။နော်။တနည်းပြောရင်ကျွန်တော် code က extendable မဖြစ်ဘူး။ကျွန်တော်ဒီ code ကြီးကိုဒီ view model ကြီးလာလာပြီးတော့ကျွန်တော်တို့တွေကလာလာပြင်နေရတယ်အဲ့တော့ကျွန်တော်ခဲတင်းနေပို့ရှင်းသွားအောင်ကျွန်တော်တို့ကဒီမှာ okay ဘယ်ကုတ်ကနေနေရှုပ်လဲပို့ရှင်းသွားအောင်ဆိုပြီးကျွန်တော်တို့တွေ Google login class ခွဲလိုက်မယ်ဟင် class မှာ Google login ဆိုပြီးတော့ဒီထဲမှာကျွန်တော်တို့က login အတွက်ပါမယ် okay Google login ဆိုရင် mean Google login နဲ့Google login equal to Google login ပေါ့အမကျွန်တော်က Google login တော့ login ပေါ့ဗျာအဆိုရင် Google login တော့ဒီလိုခွဲထုတ်ပြီးရေးလိုက်တယ်ပေါ့ဒါဆို Facebook တက်ကောအရရတယ် Facebook တက်လဲအဲ့လို class တစ်ခုစောက် class တစ်ခုရေးပေါ့ဒီ okay ဒါ Facebook တက်လဲ class တစ်ခုစောက် Facebook တက်ချက်ရေးပေါ့ငါဆိုရင် Facebook တက်ဆိုရင်မှာ Facebook login ဆိုပြီးရေးရုံ Okay Okay ပြီးမှာ Facebook login တော့ login ဆိုပြီးကျွန်တော်ရေးတယ်ပေါ့နော်တနည်းပြော Apple လမ်းလဲ Apple တစ်ခု cluster တစ်ခုထည့်ရေးဆိုပြီးပုံစံသွားမှာပေါ့တနည်းပြောရင်ကျွန်တော်တို့ကဒါကလည်းမဟုတ်တယ်ပြန်ကျွန်တော် classic ခွဲလိုက်ပြန်တယ် classic ခွဲလိုက်ပြင်မယ်လေကျွန်တော်တို့ရဲ့ဒီ login တစ်ခုလာတိုင်းကျွန်တော်တို့ကဒီ login ဆိုရဲ event မဟုတ်ပြင်ကျွန်တော် modification တွေလာလာလုပ်နေရတယ်ပေါ့နော်ဟုတ်ကဲ့အဲ့ကိစ္စကိုကျွန်တော်တို့က promotion လုပ်ရလဲဆိုတော့ကျွန်တော်တို့ဒီ code ကိုကျွန်တော် extendable ဖြစ်အောင်ကျွန်တော်ပြင်ရတယ်အဲ့ဒါ open close ပေါ့နော်ဒါဆိုရင် open close principle နဲ့ဖြစ်အောင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကokay login interface ပေါ့နော်ကျွန်တော်login interface ကျွန်တော်ထောက်လိုက်မယ်ဒီထဲမှာပါကျွန်တော်ပါရှိတယ်ဆိုတော့ login event ရှိတယ်လို့ပဲကျွန်တော်ထည့်ထားလိုက်တယ်ဒီနေ့ပြောရင်ကျွန်တော်ဒီဘက် login interface ရောက်လာပြီဆိုတဲ့ခါကျမှကျွန်တော်တို့ကဒီ okay google login ကလည်း login interface ဖြစ်ပါတယ် facebook login ကလည်း login interface ဖြစ်ပါတယ်လို့ပြောလိုက်တယ်เนาะအဲ့တော့ဒီ facebook login ဆိုလည်းကျွန်တော်ဘာလုပ်တာလဲဆိုတော့login လုပ်တဲ့ function ပါမှာပဲ google login ကလည်း login လုပ်တဲ့ function ပါမှာပဲ okay
ဒါဆိုရင်ဒီမှာဆိုရင်ကျွန်တော် login လုပ်တဲ့အခါကျရင်ဒီဘာနဲ့ login လုပ်မှာလဲဆိုတော့ကျွန်တော်ပြောလိုက်တော့ဒီ login ဆိုတဲ့အခါမှာ Google login Facebook login နေကျွန်တော်သိနေစရာမလိုတော့ဘူးသိစရာအကြောင်းလဲမရှိတော့ဘူးပေါ့နော်ဘာနဲ့လုပ်မှာလဲပဲကျွန်တော်သိဖို့ပဲလိုတော့အဲ့တော့ကျွန်တော်ဒီမှာ login interface ကိုကျွန်တော်လက်ခံလိုက်မယ် Okay login event မှာကျွန်တော် login interface ကိုကျွန်တော်လက်ခံလိုက်မယ်မှာ login event တော့ login Okay object လို့ပဲဖြန်နိုင်မယ်နော်ငါ login တိုင်းနေပဲကြာ Okay အဲ့ဒီတော့ကျွန်တော်တို့ဒီ function မှာဆိုရင် login တစ်ခုထဲနဲ့ကျွန်တော်တို့ကဘာမှပြင်နေမှာမဟုတ်နောက်တစ် Okay Apple login လာမှာရတယ် Apple login လဲ login interface ကိုကျွန်တော်တို့ instant ထပ်လုပ်ပြီးတော့ရေးရုံပဲ Okay ကျွန်တော်တို့နောက်ထပ် line login တော့တခြား login တွေလာလဲဒီ function အတိုင်းပဲကျွန်တော်တို့ login interface ကိုကျွန်တော်တို့ instant လုပ်ပြီးတော့ရေးရုံပဲကြိုက်တဲ့ဟာလားဒီ function line ဒီဟာကိုပဲလှန့်ခေါ်ပါမှာအဲ့တော့ဒီ class မှာဖြစ်တခုဒီတခုထပ်လာတိုင်း class တွေကိုထပ်တိုးပေးမယ်ကျွန်တော်တို့ရဲ့ဒီမူရင်းဖြစ်တဲ့ view model ကြီးကဘာမှသွားပြီးတော့ change နေကြမလို့ Okay ကျွန်တော်ဒီ content view မှာဆိုရင် Okay login မှာဆိုရင်ကျွန်တော်တို့ကဒါ Google login ဆိုရင်ကျွန်တော်ကဒီမှာ Google login interface ကို pass လုပ်ပေးလိုက်ရအောင်မယ် Okay ကျွန်တော်တို့က Facebook login ဆိုရင် Facebook login interface ကိုကျွန်တော်တို့ pass လုပ်ပေးလိုက်ရအောင်မယ်တနည်းပြောရင်ကျွန်တော်တို့ကုတ်ကအလိုမဲ့ရှင်းသွားရပါတော့ဟိုဒါကကျွန်တော်တို့ open close principle ပဲကျွန်တော်တို့ကဒီကုတ်ကျွန်တော်တို့ကုတ်က extendable လုပ်လို့ရတယ်ကျွန်တော်တို့မူရင်းကုတ်ကဘာမှလာပြီးတော့မထိခိုက်ဘူးဒီမှာဆိုရင်ကျွန်တော်တို့ login ကုတ်ကဘာမှလာထိခိုက်မှုမရှိဘဲနဲ့ဒီ login တွေပို့ကျွန်တော် check တော့ extendable လုပ်သွားလို့ရ open for extension လုပ်လို့ရပါတော့ close for modification ဒါပဲကျွန်တော်တို့ရဲ့ဒီ open close principle ကိုနားလည်ပေါ့ဒါဆို open close principle ကျွန်တော်သုံးတဲ့နေရာတွေအများကြီးရှိတယ်အဲ့ကြောင့်ကျွန်တော်တို့ဟို single responsibility မှာကျွန်တော်ပြောခဲ့တဲ့လိုမျိုးကျွန်တော်က protocol တွေ protocol တွေအမြဲခွဲရတယ်ပြီးမှကျွန်တော် implement လုပ်ပြီးရေးဆိုတာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ type ကိုပဲမဖြစ်ချင်လို့ပေါ့နော်ဒီ system တစ်ခုနဲ့တစ်ခုကအရင် depend မှာဖြစ်ချင်လို့အဲ့ဒီခေါ်ဒီဟာကြရင်ကျွန်တော်ကဘာလို့လုပ်လို့ရပြီလဲဆိုတော့ကျွန်တော်တို့ testing နေကျွန်တော်တို့ဖန်တီးလို့ရပြီနော်ကျွန်တော် testing နေဖန်တီးတဲ့အခါမှာဒီ mock testing နေ mock object တွေကျွန်တော်စောက်လို့ရတယ်အမှားထားပါကျွန်တော် Facebook login လည်းမဟုတ် Google login ဟာကျွန်တော်တို့ကတကယ်လှမ်းခေါ်နေရတယ် okay တကယ်လမ်းခေါ်နေရတဲ့ဟာမကျွန်တော်မလိုချင်ဘူးကျွန်တော်တို့ကတစ်ခါတန်းပြီးတော့ဟို data ကို true for ပြန်လိုက်ခြင်းမဟုတ် login ဝင်လုပ်ရတဲ့ဟာမှာ true for ပြန်လိုက်ခြင်းလဲဒါ boolean ထည့်လိုက်ရင်အကုန်လုံး boolean ဝင်ရမှာပေါ့ okay ကျွန်တော် testing ကိစ္စမှာကျွန်တော်တို့ကတကယ်ဒီဟာကြီးကိုကျွန်တော်မသွားခြင်းပေါ့ဗျာဒါဆိုကျွန်တော်က server side ကိုခေါ်မယ် server side ကနေတစ်ဆင့် bla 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 သွားပြီးမှနောက်ဆုံးဒီ true for ကိစ္စလေးရောက်လာမယ်ပေါ့ okay ကျွန်တော်တို့က unit testing လုပ်တဲ့ခါမှာအဲ့လို server side ကိုကျွန်တော်မသွားခြင်းဘူးကျွန်တော်တို့ကဒီ login ကိုစမ်းကြည့်တာမဟုတ်ဘူး login လုပ်ပြီးသွားဖြစ်တော့မယ် event တွေကိုဒီ view model တွေကိုစမ်းကြည့်တာပေါ့နော်မှာ login ဝင်ပြီးသွားရင် login screen ကပြတ်သွားမယ်ကျွန်တော် token တွေရလာမယ် token နေပြီးတော့ထိမ့်မယ်စတဲ့ဟာကျွန်တော်စမ်းကြည့်နေပေါ့စမ်းကြည့်နေခါကျရင်ကျွန်တော်တို့ကဒီ unit testing တော့ကျွန်တော်တို့ကမော mod login ဆိုကျွန်တော်စောက်လိုက်လို့ရတယ်အဲ mod login အဲ့ဒါကကျွန်တော် login interface ကိုသွားမယ်ဒီ UI ခါကြမှာကျွန်တော်မှ login interface မှာပါတဲ့အတိုင်းပဲ Okay ကျွန်တော်အဖာကျွန်တော်ခါ return true ပေါ့တကယ်တော့မှ user object တွေဘာတွေကိုကျွန်တော် return ပြန်ရအောင်ဆိုရဲတခါ user object တွေ return ပြန်ပြီးလိုက်အောင်ပဲပေါ့ဒါဆိုကျွန်တော် mock data တခါတန်းဆောက်လို့ရတယ်ဒါကြောင့်ကျွန်တော်တို့ကဒီ open close principle ကိုကျွန်တော်အမြဲတမ်း follow လုပ်တယ်ကျွန်တော်တို့ကဒီ unit testing တွေအတွက် TDD proof အတွက်လည်းအရင်ကောက်လဲကျွန်တော် TDD လုပ်တဲ့ခါကျရင်ဒီ mocking နေရာကျွန်တော်အမြဲတမ်းထည့်ရတယ်ပေါ့နော်ကျွန်တော်တို့ class ကဒီတချို့ internet မရှိဘဲနဲ့ကျွန်တော်တို့internet ဒီပေါ့ login တကယ်အစိတ်ဝင်တာမဟုတ်ဘဲနဲ့ကျွန်တော်တို့ testing စမ်းကျင်တာကျွန်တော် class တွေကိုဒီ view model ကိုလုပ်လို့လားမလုပ်လားစမ်းကျင်တာ ਈ စရဲအတွက်ဆိုရင်ကျွန်တော်တို့ကသုံးရတာပေါ့ဒါပါပဲဒီ open close principle ကဒီလောက်ဆိုရင်တော့နားလည်မယ်လို့ထင်ပါတယ်တကယ်လို့နားမလည်ဘူးဆိုရင်လည်းကျွန်တော်ရဲ့ channel အမ comment ပေးခဲ့ပါကျွန်တော်ပြန်ဖြည့်ပေးပါမယ်ကျေးဇူးတင်ပါတယ်